Che poi è sabato, come? Ma guarda va. Ma guarda va. Ma tu la va. เอาเข้าหน่อยครูเลยน้องเบรกก่อนเดี๋ยวจะลาตรงนี้หน้าซ่องอ่านหูเรียกว่าหูอ่ะตุ๊ยเนี่ยโหเลยหมดอยู่ก็เลยโอ้ยไม่ไปซะไปเอาไปเลยครับเดี๋ยวๆเดี๋ยวเอาเลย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 เ
Cô xuống đi. ชอบอยู่ก่อนนี่ไงรู้ป่ะเออคุณที่เอาไว้ป่ะเนี่ยมาตู้วันป่ะวีวันตรีวันป่ะ เราจี้แล้วจะจะไม่ตีอ่ะจุดต่อไปมาบ่มาตรีวันมาปะนาโลตรงมาบ่จ้องเสียอยู่ตะมาบ่พี่ๆน้อยอ่ะเออว่าโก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 ว่
就现在走吧，走吧。别的我就别那个，平常嘛，好个，我过年都不要玩了。我这个，啊，我这个，把米不捞了，炒不赢。好吧，哦，嘛，这个我就别那个了，平常嘛。嘿嘿嘿，好嘛，嘛，我这个。贵呀，不让俺当了，不让俺当了。原来搞，你搞，你上班了？我开的，哪里搞的？那帮就是那不，那我爸爸把小林说了。都怎么说吧？啊，都叫我说吧。买黄豆的吧？别的我的，嗯 ，OK， 好，买了，免了。买面也免了，要不要？你买面啊？不要不要的，不要的。啊，别的，啊，别的。哎，买不完吗？哦，今朝没看到有表，没有哩。买拍完吗？咱都安排，江西也都准备吧。对呀，去不去两面？嗯，买十万吗？我吧，我那白天那当压了。我哩，张姐吃哪里？张姐那房子吃啥没要的？
ma wan sit ba sit wa ma ပြောင်းလာလာရအောင်နောက်မှာမင်းဒီရက်စောင့်နောက်မှာပြုံးနေအောင်ပြန်ဝတ်တီးနောက်မင်းဒီရက်စောင့်ပြုံးနေအောင်ဟဲ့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 ဟဲ
ဟုတ်လားကျွန်တော်၄000တော့ပါတယ်ငါတို့ကရှင်းနေတယ်ကွာပြီးရောပြီးရော၄000တော့၄000တော့၄000ပြီးပါအေးပြီးရောအားလုံးက2000ပဲယူပါဖေမရနဲ့မင်းကလည်းငါကြီးလာမတော့နဲ့ပြီးရောနေ့ကပတန်လို့ဆရာလေးကိုကွင်းမှာဆုံးသွားလို့သုံးသက်ကွင်းမှာပြန်ဟုတ်ခတ်တာအဲ့တော့မင်းငါကြည်လာမတော့ရတော့မင်းငါပေါ်လေလာမတော့နဲ့မဖြစ်ဘူးဟုတ်ပါဘူးဗျာ2000တော့တောက်ပြလိုက်တာ2000ရောင်းတာဒီနေ့ကပွင့်ရအောင်မျိုးပေးတော့ဟုတ်ပါအိပ်ပါ2000ရောင်းတာဗျာကျွန်တော်ခတ်တာအားဆက်ပြရအောင်ဟာငါမင်းကပွင့်ရအောင်မျိုးမပေးဘူးလား2000ပေး2000တော့2000 2000လေ2000နေမယ်ပြီးရောအပေါက်မပေးဘူးနော်2000ကကျွန်တော်ပြောပါတယ်ပြီးရောအာမလားဒီမျိုးကျောင်းမင်းကပွင့်ရအောင်မှာပွင့်အိပ်ရအောင်မှာပေးရင်ဟုတ်ပါတယ်ဝိတ်ကတော့နေတယ်။ဟောကွန်း။အေးလေ။အရှင်။နိုင်လေ။ဟောရေ။လေ။ဒီကျွန်တော်ကလေးရအောင်လေ။ဟိုးစားရတတိ။ဒီကြောင်။တတိတတိနဲ့ဟင်းနေတာ။တတိနဲ့ဟင်းနေတာ။မာတော့အိတ်ဝမ်းပါ။ဗဒါလို့ရှစ်မှတ်ကျောင်းဆရာလို့တက်မှတ်ပါ။တက်ဝမ်း။တက်ဝမ်း။ဘူးတက်ဝမ်း။ဟဲ့။ဆောင်းဘူး။တန်း။ဟုတ်တော့ကိုကြီးဟိုးတော့နဲ့ချင်းမလေးကကြာပြီနော်ဘယ်လေးပြောင်းနေလဲဘိုးကမန္တလေးရောက်နေတယ်ဒါဒီဘက်နဲ့လောက်တာကွာမဟုတ်ပါဘူးဘဘာတဲ့တော့ဒီတော့ရှင်းမတွေ့ရကြပြီနော်ဟုတ်ကဲ့ပါဘာတော့ညရည်မိနေတော့မဟုတ်ညရည်ရလိုက်ရပါမှန်တယ်တော်စင်ပွဲပြီးပြီးမယ်လားလို့ကျောင်းဝိုင်းကမ္မလာကီးဒီတော့ညိတော့ပြန်ပြောတာလေပြောရမယ်ပါအားပြရမယ်ဘုရားဘုရားထဲကလေဒီမှာပြောရအောင်အဲ့ဒီကောင်ကထိုးပြောပြောဟာမဟုတ်အားပြီးဟာတော့တန်းလောင်းနေပြီးတော့အားရအောင်ဆက်ဦးလေဆက်တော့ဘေးကားလာရစောကဝါလူသေးတယ်တဲ့သုံးတတာပါအသိမရမလားဟုတ်ကဲ့အချောမွေအဲ့လိုပြောပြပြောပြီးမှအင်းတော့မွေတော့ငါပါလဲစူးစမ်းခြင်းရဲ့စိတ်ကိုများလာပါဗျမကြည့်တယ်လေတော်စင်းနေတဲ့တော်ဘောစီရဲ့ဝမ်းဝမ်းခတ်လို့ရတယ်တဲ့တော်ဘောစီတောင်းစားပါဗျအိမ်ပန်ချွတ်ပေါ်လာမှလောက်မှာမဟုတ်ဘူးဗျငါဘာပေါ်တော့ပါရဲ့မဟုတ်ဘူးသူ့ဟာတယောက်ပြောနေဟုတ်ဦးအဲ့ခါရထုတ်ဖုန်းခါရထုတ်ကိုမစားဘူးအော်ကုမစားတော့ဘူးဗျကိုရဲနောင်လို့အဲ့ဘေးကတောင်းစားမှာဆိုလို့ရဲနောင်ကအချောက်ကြီးလာတယ်ဟုတ်ပါတယ်ဗျဟုတ်ပါတယ်ချောင်းချောင်းကြီးလာတယ်ကိုရဲနောင်ကအချောက်ကြီးပါဗျချောင်းချောင်းသိကျင်လာခဲ့လေဟုတ်ဦးတယ်ကိုရဲနောင်ပြန်မို့တက်တော်ဘောစီပြောတာဟုတ်ကဲ့ပါဟုတ်ကဲ့ကွယ်ကွာဘယ်တော့ပြောတက်တော်ဘောစီကဒီကများနိုင်နေတာပါကိုရဲနောင်ဟုတ်ကဲ့သူကလူတိုင်းရဲ့ရောတယ်ဟုတ်တယ်ဟောဘောလေမျိုးလေးမျိုးလေးဘာလဲကွနာသားရဘာလဲမျိုးလေးမန်းလေးဂျုံစောချုပ်မပါပါဘူးဗျမင်းသားကြီးကျောင်းစရာတပေါက်ဖိုးပါမင်းကြီးကျောင်းလိုက်ကိုလွှတ်ဆောင်ပါလေပိုက်ထွားနော်တော့ဟုတ်ကဲ့ကွန်မင်းသားကြီးငါးလုံးတော့အမြင်တော့ခေါ်လို့မရဘူးဘာကြည့်ရမင်းသားရဲ့ပေါင်တွေးရဟုတ်နေပတိန်ဘတ်စင်ခေါလာကိုတဲဘွက်ရှိရင်တော့စင်ခေါပါဗျာဟဲ့ဟဲ့ဟဲ့ဘာလဲငါတို့ဘွက်ပါလူရမွေးတာလားကျွန်တော်မှတ်ပါလားလေရဟုတ်လဲငါလည်းငါလုံးပဲမောင်ငါလည်းငါပြည့်နေထားရဲကွမကတော့လက်တူပါတဲဘွက်ဒီပတိန်ဘတ်စင်ခေါပါဟုတ်လားဟိုမာတော့11 2ဖြစ်သွားပြီဗျာငါလည်းငါပြည့်နေဟိုပြည့်နေတဲ့ဂျိုးနဲ့ဟုတ်တယ်ဗျာပန်းကြီးကတော့ငါပြည့်စုံငါကွမ်းဂျိုးနဲ့နဲ့တာတယ်ဗျာကျဲတယ်ရတယ်ဟုတ်လားရပါပြီ
မကတော့တွဲတူပါကျောင်းဆရာတို့မှာမင်းလာလေလို့ကြည့်ကြောဆက်နမှာပါအားလုံးမှာစူရာမစူရာဆိုတာငါလည်းမှာအတမအင့်သွားမယ်အဲ့လိုတော့အတန်ထွက်ရပါမကတော့တူတွဲပါမိလိုက်ကလေးပွဲတယ်မလိုက်ကောင်လိုက်ကောင်ဒီဒီကွန်းနေမယ်နော်ဟားပြင်းနေဒီကြားပဲမတပါလေကြောင်းစရာလို့မယ်ခင်ဗျားပွဲကနေခင်ဗျားတွေ့ပါဟောပါကျွန်းစောရဲ့စက်ချင်းဒီနေ့ညံ့နေတာအောက်တဲ့ပေါ်ကအဲ့ဒါအပေါ်မှာပဲအောင်းစီသူရေမင်းမေလို့လားစီသူရေဟာမဆဲကြပါနဲ့ဗျာမင်းစောက်တာလို့ပြောနေငါမင်းဖူးဘူးလားစီသူချင်းငါမင်းဖေးရတော့ရှိရဲ့ဘယ်စီသူချင်းကိုစီသူချင်းဒီစီသူချင်းဟာဟောဒီစီသူချင်းလားဟုတ်လားတက်တသိန်းလို့အောက်တူဆိုတာငါတို့ဒီစီပြဆဲရတာဟုတ်ပြီအေးကြရတော့ဒီကြဟုတ်ပြီကျွန်တော်ပေးနာပါတော့ဒီတော့ပေါ့ဒီရောက်နေပို့ပေါ့ရဲနောက်နေရတော့တယောက်အခုအခုအားရရောက်ကြစစ်တွေမင်းကြီးနောက်ကနေကလည်းမဖြစ်ဘူးမင်းကြီးလူစင်ဟာနောက်ကတော့မင်းတို့မင်းများပြောရောက်ကြစစ်တွေငါတို့ကဟာလားဟာရောက်ကြဖြစ်ပြောဟိုမနေ့မှလိုက်ရအောင်ပဲမပြောလဲပါရှိပါပါကလေကြီးရကောင်ခြားကြီးအမဆွဲပါမကြီးပါတခုလေးမပလာလေကျွန်တော်ချလာပါဘာ3တွဲပါအဲ့ပိုင်း9ကျိုးကြိုက်အဲ့ဘေးမှာမဟုတ်သေးဘူးခင်ဗျာ9ကျိုးပါအဲ့လိုမလာပါဘူးတွဲ3ပါအဲ့လိုအဲ့လိုမရပါဘူးလို့ဟုတ်ကဲ့ဟုတ်ပါဘူးလူရမလဲဝဲတော့လူရမလဲဟုတ်ကဲ့ဝဲမရှိတာမဟုတ်လူလူရမတန်းနေတယ်အဲ့လိုလူရမလဲမဟုတ်ပြတ်ပေါက်တော့ပေးတာလေကျွန်တော်ကျောင်းဆောင်ရှုံးလာတော့3တွဲပါအဲ့ရင်းတော့ပါရင်းတော့လီးပဲဟုတ်ကဲ့ကျွန်တော်လည်းပြန်ကြည့်အောင်မပေါ်ပါဘူးမပေါ်တော့ဘူးလေဟုတ်တယ်အဲချုပ်စားတယ်လုံးပါပါဗျမကူတွေ့ပါကျောင်းဆရာတော့တော့ပြည့်ပြည့်ကြီးကြီးလိုက်လာတယ်ဟုတ်တယ်ဟိုဘာကြီးလုပ်တယ်ဗျဒါတော့လက်ခံတာတဲ့ငါပြောတာပြည့်ရလူခြာကြီးတဲ့ဘယ်လိုလဲကမေးတာကူတာအလုံးမှာ၁၀ကတော့ပိတ်ခံနေရမယ်ဘယ်ပါကြီးကဘယ်ဆက်ပါလဲပုံတော့ပုံဘယ်လိုလဲဆိုင်ကြီးကဟုတ်ခင်ဗျားကိုယ်ချင်းတော့ကျွန်တော်ကျောင်းဆရာလည်းပြည့်ပြည့်ကြောင်းဟာဟုတ်လို့မကောတွဲဖို့ပါဒီကဲအင်မနိုင်နဲ့ပြင်ကစင်ရရဲ့အင်းမင်းမဲလို့အဲ့တော့ပါဘလောက်ပဲတာပါတော့ရဲ့ဘကိုပြောရဲ့ဘကိုပြောရဲ့ဒီကိုကင်ရဲ့အင်မနိုင်နဲ့ပြင်ကစင်ရရဲ့ပါလေရရုပ်ကိုရဲ့ဘယ်တောင်းတာတော့မေးရုံကောဘူးဗျာအဲ့မတသားရတာစိုက်ပြန်စိုက်ပြန်ဟုတ်တယ်ဟုတ်တယ်ဟာဒီမှာဘယ်မေးကိုဆွဲပါဘူးဗျာကျွန်တော်မဆွဲပါဘူးဗျာဘေးရမှာကိုရဲတော့လိုက်ဆဲနေတာဆောက်ရတယ်ဆောက်ရပါတော့အောင်ရပါအောင်ပါတော့ရဲ့လောက်လေလောက်လောက်မင်းဘိုးကြရမှာဒူဆုံးပဲရဲအောင်လို့မှာပါတယ်ပါတယ်မင်းမရဘူးအမကတော့ဘုံဘိုးပါဟုတ်ဟောင်းနေရပါဘူးဟာလည်းတော့ဒီမှာသာမလုပ်ဘူးဘောကဝယ်တော့ရောညနေရပြောတော့ကျွန်တော်နေတယ်တော့ဘယ်လိုလုပ်မလဲဝယ်ကြရမှာဘယ်လိုလုပ်မလဲကိုယ်တော့တော့ဝေဖို့ပို့တော့မစားဘူးတဲ့လားတွေ့တယ်မကောင်းလဲတိမကောင်းအတိမကတော့ point ဖို့ပါအဲ့ဒါတဲ့လားလို့အတိမှာတပည့်ဆောင်းရတော့အင်ဂျင်မပူသေးလို့လားနိုင်လဲနေတယ်နော်ဒီ point လဲလို့ကောင်းကောင်းလဲဒီ point လဲတော့တော့ဝေဖို့တော့မစားဘူးအဲ့ဒါကိုကတိုင်းမရနဲ့ကိုကအဲ့လိုမရအဲ့လိုမရဘူးခဲနေတယ်ကွာမင်းကမင်းဆရာနဲ့ခတ်နေပြောမင်းကလေဟုတ်ရှောင်းနေတိုင်းကြွရမှာလေအေးငါလည်းတာဝန်ရမျိုးပြန်ပြောမင်းမေလို့လားဒီဘွားလည်းလား2 point ပါဟုတ်တယ်ဘွားတဘွားလည်းလားငါလည်းတာဝန်ရစေတော့မင်းမေလို့လားဘင်းရင်ချင်းငါရင်ရင်းမင်းရရင်ငါရရင်ဟုတ်ပါလို့ဟုတ်လားဘွားလည်းလားဒီဘွားလည်းလား I don't know ဘယ်သူများလဲဝင်ပြနေအောင်မှတ်ပါဟမ်ဒီဘွားလည်းလားအေးလို့အတရင်စဲနေရဘွားလည်းရရလေဘယ်ရရဝင်တော့နေရနန်းကြီးရကွာဘွားဘာလဲဘောင်းလေးနဲ့မပေးဘူးတဲ့ကိုကြီးရှူတဲ့ဒီကောင်ရှူလို့မြင်နိုင်တယ်မို့လို့တဲ့အာလုံးပါဘယ်မှာဘူးပိုင်ပါအဲ့ဒါလုံးဘူးလိုက်နေ
အဲ့ဒါကိုမင်းသားကြီးနော်လက်တွေချုပ်နေတယ်ဗျအဲ့ဒါကမဲနေရပြမတော်ရရတော့ဆဲအောင်မယ်နော်ရဲတော်ပြိတာကဲအကြီးချောပါအဲ့ဒါအဲဆဲရလဲဆိုတော့ကြော်တယ်ကြော်ကြော်မသိဘူးသူ့ကောင်မှာတော့ဘန်းလာတော့ဒီနေ့ကောင်ကအဲ့ကိုရဲတော်တွေ့ရဆဲဟုတ်ဘယ်လိုလဲအဲ့တနေ့ကနေအားတယ်လို့စိုက်ပါလို့ဟုတ်ဆုံးပါဟုတ်ဆုံးဆုံးပြပြလဲလို့ဟုတ်ဆုံးပါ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 ဟုတ်ဆုံး
နေနေသွားပြီးတော့ငါလုံးမအင်းညောင်းညောင်းနဲ့ပြောခံဘာလဲဘိုးပွိုင်ပါအနားကြီးတော့နေအရှင်ဘာကြီးတော့ဟဲ့ငါလည်းတော့ပေါ့ကျောင်းရတာအေးဟုတ်မှာမင်းကြီးရောကိုချင်းတော့ဘာမှမသုံးတော့ဘူးဟောဟောလို့ကိုချင်းသူတက်သွားတာအဲ့ဒါပြောနေအောင်မင်းကြီးအဲ့လိုကြီးမရဘူးလေ။အာဒီနဲ့အသီးတနေဘူး။အဲ့လိုမနေဘူး။လည်းပဲထိုးတယ်။ကိုရှင်းအားထိုးခဲ့တာဘိုက်ကောနဲ့။မှန်တယ်အဲ့တော့ဖတ်တိုင်းဘာလို့စောင်းလို့။ဟဲ့။အာဒီကလုံးဖြစ်ကိုကျော်သားလေးကိုတော့ကဘူးပါ။ဘူးပါ။ဟဲ့။ကိုရောင်းတော့တင်အောင်။အဲ့တော့တော့မကျော်လာပြီ။တို့ကလည်းချင်းကျော်ပါ။ကောင်းတယ်ကွာ။ဟုတ်ကဲ့။ဟုတ်ပြီ။ဟုတ်ပါတော့။ဟုတ်ပြီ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